ပရိသတ်များအားလုံးမင်္ဂလာပါလို့မိုးဆက် channel ကနေနှုတ်ခွန်းဆက်သားလိုက်ရပါတယ်။ဒီတစ်ခေါက်တင်ဆက်ပေးမှာကတော့ပကံခစ်ကကျန်းစစ်သားရဲ့ရဲဘော်ရဲဘက်တွေဖြစ်ကြတယ်။ငထွေယူညောင်ဦးဖီငလုံးလက်ဖဲတို့သုံးဦးဘယ်ရောက်သွားကြသလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။အမှန်တကယ်လဲအနော်ယထာမင်းဥတ္တာပကိုးကိုစစ်တီလေးသိန်းစစ်ကူပို့ပြီးစစ်ပွဲအောင်မြင်ပြီးတဲ့နောက်သူတို့သုံးဦးရဲ့အကြောင်းဟာရာဇဝင်မှတ်တမ်းတွေထဲကနေပျောက်ကွယ်သွားပါတော့တယ်။ဆောလုံးမင်းလက်ထက်နဲ့ကျန်းစစ်သားမင်းဖြစ်ပြီးတဲ့အထိသူတို့သုံးရဲ့နာမည်တွေကိုမတွေ့ရတော့ပါဘူး။အဲ့ဒါဆိုသူတို့ဘယ်ရောက်သွားကြသလဲ။စစ်ပွဲတွေပြီးလို့ရွာပြန်လဲထွန်ပြီးနေကြတော့တာလား။အချို့ကလည်းကျန်းစစ်သားဟာသူ့ရဲ့မနီးဆန္ဒနဲ့ချစ်သူဖြစ်မှုကိုဖော်ကောင်းလုပ်ပြီးအနော်ယထာမင်းကြီးကိုရှောက်တင်တဲ့အတွက်သူ့ဘရင်ဖြစ်တဲ့အချိန်မှာလက်စားချေတဲ့အနေနဲ့ကွပ်မျက်လိုက်တယ်လို့ဆိုကြပါတယ်။ဒါပေမဲ့အဲ့ဒီအဆိုအတွက်မှတ်တမ်းမှတ်ရာနဲ့အထောက်အထားတစ်စုံတရာတော့မရှိနေပါဘူး။လူအသီးများတဲ့အကြောင်းအရာဇလံတစ်ခုကတော့၎င်းတို့သုံးဦးဟာကျန်းစစ်သားဘရင်ဖြစ်ဖြစ်ချင်းဖော်ကားလုပ်ခဲ့တဲ့အဖြစ်ကြောင့်အောက်ပြည်ကိုပြေးကြပါတော့တယ်။ငထွေယူကတန်လျင်ကိုပြေးတယ်။တန်လျင်မှာမိမတအူးနဲ့ညာပြီးတဲ့နောက်ထန်းတော်တွေအောက်ဈေးနဲ့လိုက်ဝယ်ပြီးထန်းရည်တဲဖွင့်နဲ့ထညက်ချက်တယ်။ထန်းရည်ကိုအပင်ပေါ်ကမချခင်လက်ပံမွင်စိန်ပြီးအရသာထူကဲအောင်လုပ်တဲ့အတွက်ငထွေဦးရဲ့ဘုံဆိုင်ဟာအတော်ပဲရေပန်းစားပါတဲ့ငလုံးလက်ဖဲသူကပသိမ်ဆိုတဲ့စိတ်ကမ်းမြို့လေးကိုပြေးပါတယ်ဒါပေမဲ့အဲ့ဒီမှာစီးပွားပြက်ပြီးအုတ်တာဆိုတဲ့အရက်ကိုဆက်ပြောင်းပါတယ်မြေလဲဆုံးမရလဲဆုံးတဲ့ငလုံးလက်ဖဲဟာအုတ်တာဘကိုရောက်တဲ့အခါဘာလို့ရမှန်းမသိတဲ့အတွက်လေကွက်တွေထဲကငရမ်းတွေကိုဖမ်းပြီးတန်ငါတဲ့လုပ်ပါတဲ့ဒါပေမဲ့တန်ငါတဲ့လက်ဖဲဆိုတဲ့နာမည်သာတွင်သွားတယ်စီးပွားမတက်ဘူးတဲ့အဲ့ဒါနဲ့တရက်စိတ်တူတူနဲ့သူဖမ်းထားတဲ့ငရဲ့တွေကိုဓာတ်နဲ့ခုတ်ပြီးတဲဘော်ပြစ်တင်လိုက်တဲ့သုံးလေးရက်ကြာလို့တတိယမှပြန်ယူကြည့်တော့ငရဲ့အသားက6တွေ့ပြီးငါးအသားကလည်းကြည်နေတာကိုတတိထားမိပါတဲ့အဲ့ဒါနဲ့မိဖို့ရဲပြစ်ထည့်ပြီးစားကြည့်ရကနေငရဲ့6ရဲ့အရသာထူကဲပုံကိုမတော်တဆတွေးရှိသွားပါတဲ့ဥဒါပကိုးနယ်မှာငရမ်း6စတာအဲ့ဒီငလုံးလက်ဖဲရဲ့ကျေးဇူးပဲသူ့ရဲ့ငရမ်း6ဟာစစ်တွတ်တဲ့အခါရိတ်ခါဖြစ်လာတယ်။ဖုန်ကြီးကျောင်းစက်တီရဲ့တိုက်ထဲထဲလူတဲ့ရိတ်ခါဖြစ်လာတယ်။တန်လျင်ကသူ့မိတ်ဆွေရင်ငထွေယူရဲ့ဘုံဆိုင်ကိုလက်ဆောင်ပေးရကနေငရမ်း6ဟာအမီးဖြစ်လာတယ်။ငရမ်း6လုပ်ငန်းနဲ့ကြီးပွားတော့တဲ့ငလုံးလက်ဖဲဟာမရ3ယောက်ထပ်ယူပါတဲ့။တန်ငါလုပ်ငန်းနဲ့ကြီးပွားရတာအပြစ်ကြီးလာတယ်။ကောင်းမှုကုသိုလ်လုပ်ချင်တယ်လို့တွေးမိရကနေဖျားသုံးစုတီးပြီးလှူတယ်။အဲ့ဒီဖျားသုံးစုကိုထိမ့်သိမ့်မှုရမရကြီးမရလက်မရငယ်၃ယောက်စလုံးကိုတာဝန်ပေးပါတဲ့။အထောက်အထားအဖြစ်အဲ့ဒီဖျားသုံးစုဟာဒီနေ့ဘကိုးတက္ကသိုလ်အနောက်ဖက်ကရက်မှာဒီနေ့အထိရှိနေပါသေးတယ်။ညောင်ဦးဖီရေးကြိုက်တဲ့ညောင်ဦးဖီဟာပကံကားထွက်လာတော့လူပြိုကြီးပါ။ငထွေယူရဲ့တန်လျင်တစ်လှည့်ငလုံးလက်ဖဲရဲ့ပသိမ်တစ်လှည့်လိုက်နေတယ်။ငလုံးလက်ဖဲမှာပသိမ်မှာစီးပွားပြက်လို့ဘကိုးကိုပြောင်းသွားတော့လိုက်မသွားဘဲနဲ့ပင်လေကူးကုံတဲ့မော်ဘော်တက်ပြီးလှေသမားအဖြစ်လိုက်သွားရကနေတနေ့တော့ကော့တောင်းနေရာကိုရောက်လာပါတယ်လှေလုံသားလှုပ်ရတာစိတ်မပါစီးပွားရေးလှုပ်ဖို့လည်းစိတ်မပါဒါနဲ့ရှိတဲ့ငွေသားလေးနဲ့လှေတစည်းဝယ်လိုက်ပါတယ်ထဝယ်တက်မယ်ဆိုပြီးတက်လာရကကော့တောင်းနေနေတဲ့ကျွန်းနာမှာခဏဝင်နာနေတော့ရေချိုးနေတဲ့ဆလုံးမကိုတွေ့တယ်ဖိုက်စာလို့စားစရာတောင်းလိုက်ပါတယ်ဆလုံးမကသူနားရှိတဲ့တံမချုပ်၃လေးကောင်လောက်ကောက်ပြီးကျွေးမိရာကညောင်ဦးဖီနဲ့ဆလုံးမညားကြလေတည်းတစ်သလုံးလူပြိုကြီးလှုပ်လာတဲ့ညောင်ဦးဖီဟာတံမချုပ်စာမိသွားတယ်ဗော။သူလဲမရ၃ယောက်ယူရာမှာအကုန်လုံးဆလုံးမတွေကြီးသားရွေးယူပါတယ်။ဒီနေ့ညောင်ဦးဖီကျွန်းဆိုတာကကော့တောင်းကနေရေမိုင်၄၀အကွာမှာရှိပါတယ်။အပန်းဖြေဟိုတယ်အဖြစ်ဖွင့်လှစ်ထားပါတဲ့။ဒါကတော့သူတို့သုံးရဲ့နောက်ဆက်တွဲဇာတ်ကြောင်းဖြစ်ပါတယ်။တကယ်တော့ဒီဇလန်းဟာ Facebook ပေါ်ကတရားဝို့သုံးပုတ်တန်ဇလန်းတစ်ပုတ်ပါပဲ။လက်တွေ့နဲ့မကင်းကွာတော့အထောက်ထားခိုင်မာတော့အကြောင်းအရာဘက်ကိုချင့်ကပ်ကြည့်အောင်ပါ။ကျန်စစ်သားမင်းကြီးဟာသူ့ရဲ့ပရိမထီးလိုင်ရှင်ဖျားတီးပြီးရဲ့နောက်တက္ကရ469ခုနဲ့မှဖျားကြောက်စာရေးထိုးခဲ့ပါရယ်။ကြောက်စာရဲ့ဆိုလိုရင်းမှာကျန်စစ်သားမင်းဟာသူ့ရဲ့မွေးရက်မြေပရိမအရက်မှာဖျားတီးရယ်။ဥဒ္ဒါတလိုင်းကြီးကိုဖျက်တယ်။သုံးပန်းပညာရှိအမတ်ကြီးတဦးကိုခေါ်လာပြီးဖျားမာထားတယ်။ကျွန်းတရားစင်မြင်းများစွာကိုဖျားမာလူတယ်။သူ့ရဲ့ရဲဘော်ရဲဘက်သုံးဦးဖြစ်တဲ့ကင်ကတူ၊ကင်ကဘိုး၊ကင်ကပတိတို့ကိုဖျားကျွန်းတရားစင်မြင်းတွေကိုကြီးမှုဆောင်ရှောက်ရန်အတွက်ဖျားမာထားခဲ့တယ်ဆိုပြီးရေးထိုးထားပါတယ်။စိတ်ဝင်စားစရာကရဲဘော်ရဲဘက်သုံးဦးဆိုတာဘယ်သူတွေပါလဲ။တထုံတိုက်ပွဲမှာလည်းအတူတူ၊ဥဒ္ဒါတိုက်ပွဲမှာလည်းအတူတူ
တရုတ်ပြည်ဆွဲတော်သွားတောင်းတုံးကလည်းအတူတူတိုက်ပွဲဝင်ခဲ့ကြတဲ့ငထွေယူးညာဦးဖီနဲ့ငလုံးလက်ဖဲတို့သာဖြစ်ပါတယ်။တကယ်တော့ကြံစစ်သားမင်းဟာမြန်မာဘရင်တို့ရဲ့ထုံစံအတိုင်းမိမိဘရင်ဖြစ်တဲ့အချိန်မှာတိုက်ပွဲအတူဝင်ခဲ့ရတဲ့ရဲဘော်ရဲဖက်သုံးကိုကင်ကတူဘွဲ့ကင်ကဘိုဘွဲ့ကင်ကပတိဘွဲ့တွေဆိုပြီးအသီးသီးဘွဲ့ပေးထားခြင်းဖြစ်လို့နာမည်ပြောင်းသွားခြင်းသာဖြစ်ပါတယ်။ကျန်းစစ်မင်းကြီးလက်ထက်မှာသူရဲကောင်၃ဦးဟာပကံနန်းတွင်းမှာပဲအမတ်ကြီးများအဖြစ်ခါးစားနေစေဖြစ်ပါကြောင်းကျန်းစစ်သားမင်းကိုယ်တိုင်ရေးထိုးခဲ့တဲ့ထီးလိုင်ရှင်ပရိမကျောက်စာအရာသိရပါတယ်ပရိသတ်များရှင်ငထွေယူညောင်ဦးဖီငလုံးလက်ဖဲတို့၃ဦးဖေးရောက်သွားကြတယ်လဲဆိုတဲ့မေကွန်းကိုဖြေရရင်ဘဲမှရောက်မသွားပါဘူးလို့ဖြေချရင်ဒီဗီဒီယိုလေးကိုဒီမှာပဲရနာလိုက်ရပါတယ်ရှင်